အရင်ဆုံးအနေနဲ့ထိုင်းအစိုးရကဥဆောင်ပြုလုပ်ခဲ့တဲ့မြန်မာအရေးအလို့တဘောဆွေးနွေးပွဲအပေါ်ဘယ်လိုမြင်ပါသလဲ။ဟိုပထမဆုံးပြောချင်တာကလေဒီဆွေးနွေးမှုဒီတွေ့ဆုံမှုဟာဒီအာဆီယံလဲကိုယ်စားမပြုဘူးပေါ့နော်။နောက်ပြီးတော့တရားဝင်မှုလည်းမရှိဘူးလို့ပြောချင်တယ်။ဒီကျွန်တော်တို့အွန်လိုင်းမှာမှတွေ့ရတဲ့ဓာတ်ပုံတွေအရတော့ဒီစားသောစားသောဆိုင်တစ်ခုမှာခေါ်တွေ့တဲ့အဆင့်လောက်
လာကဘယ်လိုဆက်ရှိနိုင်မလဲဒီအာဆီယံရဲ့ဘုံသဘောတူညီချက်၅ချက်ကိုကြည့်မယ်ဆိုရင်လည်းဒီအကြမ်းဖက်မှုတွေကိုချက်ချင်းရပ်တန့်မှုဆိုတဲ့ကိစ္စပါတယ်ပေါ့နော်အဲ့တော့ဒီကိစ္စကိုစစ်ကောင်စီကလိုက်နာလားမလိုက်နာလားဆိုတာကိုဒီလူတယောက်နှစ်ယောက်သုံးလျောက်ပြောတဲ့စကားနဲ့ကျွန်တော်တို့ကတပ်ဟွာဆုံးဖြတ်လို့မရအောင်နော်တကယ်မြန်မာနိုင်ငံမှာနေစဉ်ရက်ဆက်ကိုဒါအကြမ်းဖက်စစ်ကောင်စီရဲ့တပ်တွေကရတားပြည်သူတွေဟိုပါမချမ်းပေါ့နော်ကျွန်တော်တို့ပြစ်ခတ်တပ်ဖြတ်နေတာတွေနေအဆောင်တွေကိုမီးရှို့ဖျက်ဆီးနေတာတွေဒါတွေကနေစဉ်ရက်ဆက်လုပ်နေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့ဒီအချက်ကိုလည်းဒါလိုက်နာခြင်းမရှိဘူးနောက်ပြီးတော့ဒီမြန်မာနိုင်ငံအရေးမှာပါဝင်ပတ်သက်နေတဲ့เนาะကျွန်တော်တို့ဖယ်ထားလို့မရတဲ့ကျွန်တော် stakeholder တွေဖြစ်တဲ့เนาะဒေါအောင်ဆန်းစုကြည်နဲ့တကွသမ္မတကြီးဦးဝင်းမြင့်နဲ့တကွပေါ့เนาะဒီနိုင်ငံရေးအကျဉ်းသားတွေကိုလည်းဒါအခုချိန်ထိဒါလွတ်ပေးထားတာမရှိဘူးပေါ့เนาะအဲ့တော့ဒီ ASEAN MY ကိုလည်းပဲကျွန်တော်တို့ကလာရောက်ခွင့်ပြုတယ်ဆိုရင်မှလည်းဘာမှထိရောက်တဲ့ပြောင်းလဲမှုတွေကိုဒါလောက်ကင်ဆောင်ရွက်ထားတာမရှိဘူးအဲ့တော့ဒီ ASEAN ဘုံသဘောတူညီချက်၅ချက်ကိုအကောင့်ထဲပေါ်ဆောင်ရွက်နေတယ်ဆိုတဲ့အချက်ကဒါလုံးဝဟိုမှန်ကန်တဲ့အချက်လည်းမဟုတ်ဘူးလို့ပြောချင်ပါတယ်နောက်ဆုံးအနေနဲ့ ASEAN ဘုံသဘောတူညီချက်၅ချက်ကိုအကောင့်ထဲမှာဖော်နိုင်သေးတဲ့အခြေအနေမှာဒီလိုအလွတ်သဘောသိဆုံဆွေးနွေးပွဲနဲ့ပတ်သက်ပြီးဘာများမှတ်ချက်ပြုလိုပါသလဲအာဆီယံအနေနဲ့လည်းလေပြီးခဲ့တဲ့ summit တုန်းကဒီမူငါချက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုတည်တည်ဆဲဆဲ action plan တွေနဲ့အကောင့်တွေပေါ်ဖို့ဒါလုပ်ကင်ဆောင်ရွက်နေတာရှိသလိုနော်ဒီကုလသမဂ္ဂနဲ့ဒီမိဖက်ဖွဲ့စည်းတွေကိုလည်းဒီကိစ္စမှာပါဝင်ကူညီကြဖို့လည်းပြောခဲ့တာရှိတယ်ပေါ့နော်အဲ့တော့ဒါရဲ့နောက်ဆက်တွဲရလာဖြစ်အခုဆိုရင်လည်းပဲ UNSC မှာကုလသမဂ္ဂလုံခြုံရေးကောင်စီမှာဆိုရင်လည်းဒါမြန်မာနိုင်ငံနဲ့ပတ်သက်တဲ့ resolution လည်းကျသွားပြီပေါ့နော်အဲ့တော့ဒီလမ်းကြောင်းအတိုင်းသာကျွန်တော်တို့ကဒါဆက်လက်ဒါဆောင်ရမှာဖြစ်ပါတယ်ဒီလိုမျိုးဟိုတရားဝင်မဟုတ်တဲ့ဒီအလို့သဘောတွေးဆမှုတွေကတော့ဒီမြန်မာနိုင်ငံရဲ့အရေးကိစ္စကိုပြေးလည်စေဖို့အတွက်ဘလို့မှကျွန်တော်တို့ဟိုရလက်လဲထွက်မှာမဟုတ်ဘူးဆိုတာလေးပြောချင်ပါတယ်